အမော်ရီရဲ့မန်ယူသင်းကတော့ဒီယာတီပရီးမီးယားလိရဲ့အညံဆုံးအသင်းဖြစ်တဲ့ဝူပါဟန်တန်ကိုအဝေးကွင်းမှာဂိုးပြတ်နိုင်ယူပြီးအမှတ်ပေးစရာအဆင့်6နေရာကိုတက်လှမ်းလာခဲ့ပါတယ်။ပထမပိုင်း25မိနစ်မှာကွန်ညာရဲ့ဖန်တီးပေးမှုကနေဘရူနိုကကန်သွင်းပြီးဥဆောင်ကိုရယူနိုင်ခဲ့ပေမဲ့ပထမပိုင်းနာကျင်ချိန်ပိုမိနစ်ရောက်မှာဘယ်လီကာကဝူပါဟန်တန်သင်းအတွက်ခြေပါကိုသွင်းယူပေးသွားခဲ့လို့ပထမပိုင်းမှာ1-1ဖြစ်သွားခဲ့ရပါတယ်။ဝူအတွက်တော့ဒီသွင်းကိုဟာအော်တိုဘာလနောက်ပိုင်းပထမဆုံးသွင်းကိုလည်းဖြစ်ခဲ့ပါတယ်။ဒုတိယပိုင်း50မိနစ်မှာဒါလောက်ရဲ့ဖန်တီးပေးမှုကနေအမ်ဘူမိုကလွတ်လွတ်ကျွတ်ပိတ်သွင်းယူပြီးတော့ဥဆောင်ကိုရယူပေးခဲ့ပါတယ်။ဒါဟာအမ်ဘူမိုအတွက်တော့ဒီယာတီမှာ6ဂိုးမြောက်သွင်းဂိုးဖြစ်ပြီးအသင်းမှာသွင်းဂိုးအများဆုံးကစားသမားဖြစ်လက်ရည်တည်နေခဲ့ပါတယ်။နောက်ထပ်10မိနစ်ကြာမှဘရူနိုရဲ့ဖန်တီးပေးမှုကနေမေဆန်မောင်းကပိတ်သွင်းပြီးတော့အနိုင်သေးကြစေခဲ့ပါတယ်။မန်ယူအသင်းအတွက်အပိတ်ဂိုးကိုတော့လက်ထိဘောကြောင့်ရရှိလာခဲ့တဲ့ပယ်နယ်တီကနေဘရူနိုဖာနန်ဒက်စ်ကကန်သွင်းပြီးတော့တဂိုး၄ဂိုးနဲ့ပွဲသိမ်းစေခဲ့ပါတယ်။ဒါဟာမန်ယူအတွက်တော့အမော်ရီလက်ထက်ပထမဆုံး၄ဂိုးသွင်းပြီးတော့နိုင်တဲ့အဝေးကွင်းနိုင်ပွဲလေးဖြစ်ခဲ့ရပါတယ်။ဘူပဟန်တန်ကဒီယာတီ15ပွဲကစားပြီးချိန်မှာရမှတ်2မှတ်ထဲသာရရှိထားပြီးတမိုင်းကြောင့်တစ်လျှောက်အညံဆုံးအသင်းဖြစ်လဲမှတ်တမ်းဝင်နေခဲ့ပါတယ်။ဒီနိုင်ပွဲပြီးမှတော့မန်ချက်စတာယူနိုက်တက်အသင်းဆိုရင်ဝေဖန်နေကြဖြစ်တဲ့ဂျင်မီကာရီကာကတော့အကောင်းစကားတွေပြောသွားခဲ့ပါတယ်။ဘူပဟန်တန်ဆိုတာက2မှတ်ပဲရရှိသေးတဲ့ဇေယျအောက်ဆုံးကအသင်းပါ။ဒီလိုအသင်းကိုနိုင်တာကဘာမှသိပြီးမထူးခြားဘူးလို့လူတွေကပြောနေကြပါလိမ့်မယ်။တကယ်တော့မန်ချက်စတာယူနိုက်တက်ဟာအဝေးကွင်းမှာဂိုးပြတ်နိုင်ပွဲတစ်ခုကိုဖော်ဆောင်လာနိုင်ခဲ့တာပါ။သူတို့ကစားပုံနဲ့အထိုက်လျောက်ကောင်းမွန်တဲ့အနေအထားမှာတွေ့ရပြီးတော့ဒီပွဲကိုနိုင်မယ်ဆိုတဲ့ယုံကြည်ချက်မျိုးဒီပွဲမှာတွေ့ရပါတယ်။ဘူပဟန်တန်သင်းကအရန်ဆိုးရွားလွန်းနေတာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့ကမန်ချက်စတာယူနိုက်တက်အသင်းကြောင့်ပဲပြောမှာပါ။ဒီသင်းကအင်ကွင်းမှာတယောက်နေတဲ့အေဗာတန်ကိုတော့ရှုံးထားတဲ့အသင်းပါ။ဝက်ဆန်လိုတန်းစင်းဆောင်ကအသင်းကိုတော့အနိုင်ယူခဲ့တဲ့အသင်းပါ။ဒီလိုအနေအထားမျိုးမှာအခုလိုမျိုးအဝေးကွင်းမှာဂိုးပြတ်နိုင်ခဲ့တာဟာအသင်းအတွက်ယုံကြည်မှုအနေငယ်ပြန်တက်လာလိမ့်မယ်လို့ကျွန်တော်ကတော့ထင်ပါတယ်။လာမယ့်ဘုံမော့နဲ့ပွဲစဉ်အတွက်စိတ်သက်ခွန်အားရရသွားကြပြီပဲလို့မြင်မိပါတယ်လို့ဂျင်မီကာရီကာကပြောဆိုသွားခဲ့ပါတယ်။ပွဲကြောင်းသုံးသပ်ရမယ်ဆိုလို့ရှိရင်ပထမပိုင်းအပြီးမှာ1-1ဖြစ်နေတော့နောက်ဆုံး5ပွဲဆက်ဂိုးမသွင်းနိုင်တဲ့ဟူပန်ဟန်တန်ကိုခြေပါကိုတကူပြန်ပေးလိုက်ရတော့ပို့ပြီးတော့သတိထားစရာဖြစ်ခဲ့ရပါတယ်။ဒါပေမဲ့ဒီတစ်ချိန်မှာတော့ United တို့တိတ်အတိမ်းဆောင်မရှိခဲ့ပါဘူး။အမ်ဘူမိုမေဆန်မောင်းတို့ရဲ့သွင်းဂိုးတွေနဲ့အတူပွဲကိုတက်တောင့်တက်တာဦးဆောင်နိုင်ခဲ့ပါတယ်။ဒီယာတီဟူပန်တန်တင်းရဲ့ရက်လက်ဆိုးရွားရိမ့်ညံနေမှုတွေအရအသေးအများကြီးတော့ပြောစရာမရှိပါဘူး။ဒါပေမဲ့အသင်းကောင်းဆောင်ဘရူနိုဖာနန်ဒက်စ်ရဲ့အရေးပါမှုကိုထပ်မံမြင်တွေ့ခဲ့ရပါတယ်။နှစ်ဂိုးသွင်းပြီးတစ်ဂိုးဖန်တီးပေးခဲ့တာပါ။ဒီယာတီမှာသူ့ရဲ့ဓာတ်ရိုက်ဂိုးပောင်ဝင်ပတ်သက်မှုကလည်း10ချိန်ရှိလာပါတယ်။ကိုယ်တိုင်4ဂိုးသွင်းပြီးတော့အသင်းဖော်တွေကို6ဂိုးဖန်တီးပေးခဲ့ပါတယ်။ဒီယာတီမန်ချက်စတာယူနိုက်တက်အသင်းရဲ့ပရီးမီးယားလိနိုင်ပွဲ9ပွဲမှာ9ပွဲကဘရူနိုဖာနန်ဒက်စ်ရဲ့ဓာတ်ရိုက်ဂိုးပောင်ဝင်ပတ်သက်မှုတွေကြောင့်ရရှိခဲ့တာဖြစ်ပါတယ်။တရေပွဲ4ပွဲမှာလည်း2ပွဲကဘရူနိုဖာနန်ဒက်စ်ရဲ့ဂိုးဖန်တီးပေးမှုတွေရှိခဲ့ပါတယ်။အမှားယွင်းမရှိဂိုးပြတ်နိုင်ပွဲရရှိခဲ့တာဇယားထိပ်ပိုင်းကိုပြန်တက်လာနိုင်ခဲ့တာကတော့ United အတွက်ကြီးနေစရာပါပဲ။အာဖရိကဖလားပွဲသွားကန်ရမယ့်ကစားသမားတွေရဲ့အရေးပါမှုကလည်းပိုပြီးတော့ထင်ရှားခဲ့ပါတယ်။လက်ရှိ United ရဲ့ပထမဦးစားပေး Form 3မှာခြေစွမ်းရရောဂိုးပောင်ဝင်ပတ်သက်မှုရရောအားအကုန်ဆုံးဖြစ်နေရတာကတော့အမ်ဘူမူပါပဲ။အသင်းရဲ့တိုက်စစ်လမ်းကြောင်းဖော်ဆောင်မှုတွေမှာ Right Wing Back အာမတ်ရဲ့အရေးပါမှုကလည်းတော်တော်လေးကိုကြီးကြီးမားမားရှိနေပါတယ်။မာဇရာဝီကတော့ဒီယာတီမှာဒဏ်ရာနဲ့ကြက်ခံမှုပြဿနာတွေကြောင့်ခြေစွမ်းသိမ့်မငြိမ်သေးပါဘူး။ဒါပေမဲ့ RCB နေရာအတွက်ကတော့အများကြီးကိုစိတ်ချထားလို့ရတဲ့ကစားသမားတစ်ယောက်ပါပဲ။တနည်းအားဖြင့် United ဟာ RCB မာဇရာဝီ Right Wing Back အာမတ်နဲ့ Right Winger နံပါတ်10အမ်ဘူမိုညာချမ်းတစ်ချမ်းလုံးကိုအာဖရိကဖလားပွဲကာလမှာဆုံးရှုံးထားရမယ့်သဘောပါပဲ။ဒီလစ်နဲ့ Sheshko တို့ဒဏ်ရာကြောင့်ဆုံးရှုံးထားရတဲ့အတွက်တိုက်စစ်ခံစစ်2ရက်စလုံးမှာအနေငယ်အာရုံနေချိန်ညာချမ်းတစ်ချမ်းလုံးကိုယာယီပြင်ဆင်စုဖွဲ့ရအောင်မယ်ဆိုတာက United အတွက်ကတော့နည်းနည်းခက်ခဲနိုင်ပါတယ်။အမော်ရီနဲ့ United ကစားသမားတွေအကောင်းဆုံးဖြစ်ကျော်နိုင်ပါမလားကိုစောင့်ကြည့်သွားရပါမယ်။